အခုဆိုရင်တည့်ရတိုင်းကျွန်တော်တို့ဒီအာနာသိမ့်မှုဖြစ်စင်တဲ့အတူတူပေါ့နော်ကျွန်တော်တို့လူငယ်ရဲ့အများကြီးကဒီတောတောင်တွေတွေရောက်ကုန်ကြတယ်ပြီးတော့နောက်တော့ဟိုပျက်စီးဆုံးရှုံးတဲ့ကိစ္စတွေကအများကြီးအဖတ်ဖတ်မှရှိရပေါ့နော်ငါတို့အကုန်လုံးလူငယ်ဆိုတော့တပုံစံနေပေါ့တပုံထကြတာပဲပေါ့ဒါမှငါတို့ညာနာဆိုင်ရပေါ့နော်ညာပညာနဲ့ငါတို့တပုံထဖို့အခက်ခဏမေးနေလို့မရဘူးပေါ့နော်အခုလိုလ
ဒီဇလန်းတွေကိုဟိုရဲ့ website ပေါ့เนาะ အတန်းစရိတ်ဂျာဂန်တစ်ခုကိုကျွန်တော်သုံးပြီးတော့ဗောနော်ဒီလူတွေကိုအင်ဖောင်းလောက်တာအက်ဂျူကိတ်လောက်တာကွန်မြူနီကိတ်လောက်တာအဲ့ဒါအကုန်လုံးကတော့ကျွန်တော်ပေါ့ဒ်ကတ်ကသူ့ရဲ့ဝိသေသလက္ခဏာတွေထဲမှာတော့ပါဝင်တယ်လို့ကျွန်တော်အကြံမြင်အဖြစ်ကျွန်တော်နားလည်ရပါဘော Okay podcast ကတော့ကျွန်တော်ကတော့ဒီအချိန်မရွေးနားထောင်လို့ရတယ်ရေဒီယိုလို့မျိုးလို့ ပြောချင်ပါတယ်ဘာလို့လဲဆိုတော့သူကရေဒီယိုလို့ပဲအတန်မဲနားထောင်နေရတယ်အကြောင်းရရရှိတယ်ဒါပေမဲ့ရေဒီယိုလို့မျိုးသူ့အချိန်နဲ့သူနားထောင်ရမှာမဟုတ်ဘူးပေါ့နော်ကိုအားတဲ့အချိန်ကိုအစဉ်ပြေတဲ့အချိန်မှာငကြက်လေးတက်ပြီးတော့နားထောင်လို့ရတယ်အဲ့ဒီအချက်ကတော့ကျွန်တော် podcast ကကြတော့ဟိုဟင့်ချက်ရင်ကြမ်းတိုက်ရင်ဒါမှမဟုတ်လို့ရှင်လဲကားပိတ်နေတဲ့အချိန်မှာဖွင့်ထားတာပဲဖြစ်ဖြစ်ပေါ့เนาะအကြောင်းအရာတစ်ခုကိုသချင်းနေပါတယ်မဟုတ်ဖ ೇನೆ အကြောင်းအရာတစ်ခုကိုပြောပြနေတဲ့ဟာကိုနားထောင်နေရတယ်လို့မျိုးပေါ့အဓိကတော့ဒီ podcast ကိုကျွန်တော်ကဘယ်လိုမျိုးဘာကြောင့်မလို့ပေါ့เนาะဒီ podcast ကိုသဘောကျလဲဆိုရင်တယောက်ယောက်ကကိုယ်ပေးနာမှာလာပြီးတော့ဟိုတို